တီတွေကတော့တင်ချာမှာအရန်တော်တယ်သူရှင်းအောင်ပြောပါသူလည်းတော့အဲ့ဒါကြောင့်ပေါ်ချက်ပေါ်တယ်ပေါ့အရန်မိုက်တရားတရားပဲဘာမှစဉ်းရောအောင်ပေါ်တယ်ခင်ဗျာအသက်၈၀နှစ်ပြည့်ပြီအခြေခံပညာအထက်တန်းအဆင့်ရှိရုံနဲ့မြန်မာလူငယ်တွေကိုကျွမ်းကျင်ပညာရှင်ဖြစ်ဖို့အခွင့်အလမ်းတွေကိုဖန်တီးပေးနေတဲ့ CVD မြန်မာလက်တွေ့သင်ကြားရေးဌာန CVD မြန်မာဟာအရေးချင်းပြည့်ဝတဲ့လူငယ်အတတ်ပညာရှင်တွေထပ်ပေါ်လာရေးအတွက်နှစ်လန်းသွားစာတွေ့လက်တွေ့လုပ်ငန်းခွင်နဲ့တက်မွေးပညာတို့ကိုပေါင်းစပ်သင်ကြားပေးနေတဲ့တက်မွေးမှုအတတ်ပညာသင်တန်းကျောင်းတစ်ခုဖြစ်ပါတယ်လုပ်ငန်းခွင်တွေမှာဝင်ရောက်လုပ်ကိုင်နေတဲ့မြန်မာလူငယ်တွေကိုအသက်မွေးဝမ်းကြောင်းဆိုင်ရာပညာရက်တွေအသိပညာဗဟုသုတဖွံ့ဖြိုးတိုးတက်စေလိုတဲ့ရည်ရွယ်ချက်နဲ့2020ခုနှစ်ကစလို့ထူထောင်ခဲ့တာဖြစ်ပြီး16နှစ်ကြာရပ်တည်လာခဲ့တဲ့အသက်မွေးမှုအတတ်ပညာသင်တန်းကျောင်းတစ်ခုလည်းဖြစ်ပါတယ်လုပ်ငန်းခွင်တွေမှာဝင်ရောက်လုပ်ကိုင်နေတဲ့မြန်မာလူငယ်တွေကိုအသက်မွေးဝမ်းကြောင်းဆိုင်ရာပညာရက်တွေအသိပညာဗဟုသုတဖွံ့ဖြိုးတိုးတက်စေလိုတဲ့ရည်ရွယ်ချက်နဲ့2020ခုနှစ်ကစလို့ထူထောင်ခဲ့တာဖြစ်ပြီး16နှစ်ကျော်ကြာရပ်တည်လာခဲ့တဲ့အသက်မွေးမှုအတတ်ပညာသင်တန်းကျောင်းတစ်ခုလည်းဖြစ်ပါတယ်လုပ်ငန်းခွင်တွေမှာဝင်ရောက်လုပ်ကိုင်နေတဲ့မြန်မာလူငယ်တွေကိုအသက်မွေးဝမ်းကြောင်းဆိုင်ရာပညာရက်တွေအသိပညာဗဟုသုတဖွံ့ဖြိုးတိုးတက်စေလိုတဲ့ရည်ရွယ်ချက်နဲ့2020ခုနှစ်ကစလို့ထူထောင်ခဲ့တာဖြစ်ပြီး16နှစ်ကျော်ကြာရပ်တည်လာခဲ့တဲ့အသက်မွေးမှုအတတ်ပညာသင်တန်းကျောင်းတစ်ခုလည်းဖြစ်ပါတယ်ဟုတ်ကဲ့ပါသင်တန်းအမျိုးအစားတွေကအသက်မွေးမှုအတတ်ပညာသင်တန်းတွေဖြစ်တဲ့စီးပွားရေးစီမံမှုအတတ်ပညာသင်တန်းပရိဘောဂပြုလုပ်မှုအတတ်ပညာသင်တန်းလျှက်စစ်ကျွမ်းကျင်မှုပညာသင်တန်းဟိုတယ်နဲ့အဲဝတ်ပြုမှုဆိုင်ရာအတတ်ပညာသင်တန်းနဲ့တက္ထုပစ္စည်းထုတ်လုပ်မှုအတတ်ပညာသင်တန်းတွေကိုဖွင့်လှစ်ထားတယ်လို့သိရပါတယ်အော်ဟုတ်ကဲ့အဲ့ဒါကကနာပြောသလိုပေါ့ကလေးတွေကကနာလိုမျိုးလုပ်ငန်းခွင်ကိုသူတို့ကဝင်မယ်။နောက်အမားတို့ကမီလာမှာဖွင့်မယ်။ဆက်မွေးတွေ၊ဆယ်တဲ့ဆက်မွေးတွေ၊ကိုယ်တဲ့ဆက်မွေးတွေကိုပြီးသွားတဲ့အချိန်ဖြစ်မယ်။
နောက်တစ်ခါတချို့ကြတော့လေဒီလိုပေါ့လုံဒီအလုပ်ကိုဟိုဆယ်နှစ်အောင်သားပြီးရင်ငါတို့အလုပ်ပဲလုပ်တော့မှာမိဘဝယ်ရှာကြည့်တော့မယ်ဒါပေမဲ့ဒီနှစ်လလောက်ကတော့တက်မယ်တက်ပြီးရခါကျရင်လည်းမျိုးဆိုတော့တချို့ကရှိရင်ငါ electrician တက်ချင်တယ်ပေါ့ electrician တက်ချင်တယ်ဆို electrician ဘာမှမသိသိရမယ်အဲမသိဘဲနဲ့ तू တက်ချင်တာဖြစ်တယ်တော့မတော်ကနာလို့ပဲဝင်ခွင့်တင်တယ်လို့သူတို့မတော် free တင်ပြီးမယ် okay အဆိုလက်စနဲ့ပတ်သက်တာဆိုလက်စနဲ့ပတ်သက်တဲ့အကြောင်းအရာလေးရေမတော်ဒီ knowing တည်တည် professional knowledge ပေါ့ဒါလေးကိုသူပြောပြမယ်နောက်ခါကျ mathematics ပေါ့ဒါလေးတွေသူတို့အခြေခံလေးတင်ပေးမှာမရဘူး hotel gastronomy ကြတော့သူရဲ့အဲ့လိုပဲသူရဲ့ professional english လေးကိုတင်ပေးလိုက် okay business the administrator ဆိုရင်ပဲအဲ့ဆိုရင်လည်းသူနဲ့ပတ်သက်တဲ့ business နဲ့ပတ်သက်တဲ့အကြောင်းအရာလေးနဲ့ဥမာတော့အဲ့ဒါမျိုး english စာလေးနဲ့တွဲပြီးတော့ပေါ့နော်တင်ပေးတာမျိုးတွေရှိတယ်နောက်ခါကျတော့အဲ့ဒီတင်ပေးတဲ့6ဘတ်ကိုတော့ခုနပြောသလိုကလေးတွေကအလကားလာတက်လို့ရတယ်6ဘတ်စလုံးအဲ့သူတို့စိတ်ဝင်စားလာပေါ့တက်ကြည့်မယ်ပေါ့နော်စိတ်ဝင်စားရင်မှသူတို့ဘာပဲထိလို့လို့ရမယ်ဘလောက်ထိအတမူလို့ရမယ်ဒီဟာနဲ့ပတ်သက်ပြီးတော့သူတကယ်ရောစိတ်ဝင်စားရတာဟိုတယ်ပိုင်းမှာဝင်မယ်ထိနေဆိုရှိရယ်အဲဟိုတယ်မှာ reception မှာလုပ်မယ်ငါတစ်ချိန်ဆက်တာဆက်တာပပလေးပြင်ပြီးတော့တည်မလားဆက်လာလေးချောချောလေးတွေကျင်း reception မှာလုပ်မယ်ပျော်မယ်ဆိုပြင်မယ်ထင်ပြင်မယ် reception မှာသူ့ duty အပြည့်ကိုလုံးဝမထိုင်ရဘဲမတက်ရနေရမျိုးခင်ဗျားခက်ခဲလေးတွေဆိုတာလည်းအမတော်ပြပြထားမှခလေးတွေရလीတည်မလားနောက်တစ်ပတ်ကိုခါကြတယ်သူက6ရက်လောက်လုံးလုံးရမျိုးရှိရယ်အမှန်လေသူတို့စနေတွင်းနေသူများနားလဲသူနားချင်မှနားရတယ်ဟိုတရဲ့ဒီ season light ပုံမှာမူတည်ပြီးတော့သူများတွေလို့ပေါ့နော် Christmas New Year တို့ကကျန်တော့အရင်ပြောရတဲ့အချိန်မှာသူတို့က duty ဆင်းနေရမျိုးရှိအချို့ကျတော့လေတကယ် hotel life ကိုကြိုက်တဲ့ clear တကယ်ကိုကြိုက်တာပါတချို့ကျတော့လေဟိုအဲ့လိုပဲရုပ်ရှင်လေးထဲမှာချိန်လိုက်တယ်အဲနောက်တချို့သူတို့ inspire ဖြစ်တဲ့အမျိုးလေးပေါ့နော်အဲ့ဒီလိုချိန်လိုက်ပြီးတော့သူတို့ကအင်းဟာဆိုရင်လည်းလုံးခိုင်မှာပဲငါကြိုက်မှာပဲလို့ထင်နေမိမကြိုက်လာတဲ့အချိန်မှာအဲသူတို့ထွက်တာတော့ဘာလို့ကြောက်လဲဖျက်မြုပ်ကောင်းတယ်လေအဲ့မြေသူတို့တွေဟို invest လုပ်ထားတဲ့ပတ်စံကြီးတွေသူတို့ပေးတာဆိုလည်းနှမျိုးကောင်းတယ်အမားတို့အလကားတင်ပေးတာဆိုလည်းနှမျိုးကောင်းတယ်ပေါ့နော်အဲ့အဲ့ကြောင့်အဲ့လိုမျိုးလေးမဖြစ်အောင်ဆိုပြီးတော့ဒီအမားတို့ကဒီ6ပတ်ကို6ပတ်တာဘာလို့လဲအမားတို့ကဖြစ်ပြီးမယ်ဆိုပြီးအဲ့ဒီ profit တော့လို့ဖြစ်ပြီးမယ်လို့ပြောဆိုထားတယ်ဆင်းတော့ဆောင်းမျိုးပေါ့နော်ဆင်းတော့ကတော့အမားတို့ဒီ head of VD ကနားပြောသွားသလိုပါပဲဆင်းတော့ကတော့အမားတို့ကတကယ်တမ်းကြားရတဲ့ကိုမတော် 20% လောက်ပဲကောက်ထားမယ်ပေါ့အဲ့ဒါဆင်းတော့နေရာဘယ်လောက်လဲဆိုတော့ဒါလျှောက်တဲ့ခါကျရင်လည်းမတော်ဘူးအိုးဒီပေါ့နော်Facebook မှာလည်းတင်ထားမှာပါ web page မှာလည်းတင်ထားမှာပါ